အားလုံးပဲမင်္ဂလာပါဒီနေ့ကတော့စက်တင်ဘာလ24ရက်နေ့မှာတည်င်းပြည်နယ်အနေမှာဖော်ပြထားတဲ့အကြောင်းအရာတွေထက်ကပထမဆုံးကျွန်တော်ဝင်မြတ်ခြင်းတဲ့အကြောင်းအရာကတော့စကိုင်းတိုက်စကိုင်းမြို့နယ်မှာအမှတ်3လေးကျင်းရဲ့တင်နန်းကျောင်းနဲ့တန်ချစ်ကတပ်အဲ့ဒါက6005တန်ချစ်ကတပ်ကိုနေပြီးတော့ PDF တွေကဒုံစင်ကားစီးနဲ့တိုက်ခိုက်တယ်ပျက်စီးမှုတွေရှိတယ်ထိခိုက်မှုတွေရှိတယ်ဘလောက်ရှိလေဆိုတာကိုအတိအကျမသိရသေးဘူးဆိုပြီးမှဒီနေ့သတင်းမီဒီယာတွေမှာဖော်ပြထားတာကိုတွေ့ရမှာဖြစ်တယ်။နောက်တစ်ခုက2024ပထမ6လအတွင်းမှာထိုင်းနိုင်ငံမှာဆိုလို့ရှိရင်ကွန်ဒိုနော်ကွန်ဒိုအခန်းတော့ဝယ်တာမြန်မာနိုင်ငံကလူတွေကြီးပဲအခန်းပေါင်းဘယ်လောက်ရှိလဲဆိုလို့ရှိရင်638ခန်းရှိတယ်။ထိုင်းဘတ်အနေနဲ့ဆိုလို့ရှိရင် 3 billion နော်3 billion ကျော်နဲ့မြင်မြတဲ့638ခန်းကိုရောင်းလိုက်တယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်။အဲ့ဒါကမြန်မာပြည်ကဆိုတော့မြန်မာနိုင်ငံကလူတွေကထိုင်းနိုင်ငံမှာကွန်ဒိုအခန်းတွေအိမ်တွေအဲ့ဒီမှာအကြီးကြီးဝယ်နေတဲ့ဆိုတဲ့ဟာကိုမအလားကသိတယ်။စကားစကားသိတဲ့ခါကျတော့သူတို့ကတားမြစ်တယ်ပိတ်ပင်တယ်သူတို့ကိုစုံစမ်းစစ်ဆေးရေးလုပ်တယ်။အဲ့ဒီမှာဘန်ခေါင်းဖွင့်တဲ့နေဟာတို့ဘာလို့စုံစမ်းစစ်ဆေးလို့ရတယ်ဆိုလို့ရှိရင်သူတို့တို့ကအကုန်လုံးပိတ်ခံရတယ်ဖမ်းခံရတယ်တားဆီးမှုတွေရှိတဲ့ကြားကနေပြီးတော့အခု6လအတွင်းမှာနော်ဒီ2024 6လအတွင်းမှာဆိုလို့ရှိရင်အခန်းပေါင်း638ခန်းကိုရောင်းထားပြီးပြီဆိုတဲ့ဟာကိုတွေ့ရတယ်အဲ့ဒါကထိုင်းဘတ်ကဘလောက်စီးလဲဆိုလို့ရှိရင် 3 billion 3 billion အထိရောင်းချပြီးပြီဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်နောက်တစ်ခုကမန္တလေးတိုင်းတောင်ကြီးမူစေတို့မှာဆိုလို့ရှိရင်နော်ငွေညှစ်ကောက်ခံတယ်အဲ့ဒါကငွေညှစ်ကောက်ခံတာကဘာလဲဆိုလို့ရှိရင်ဒီမအမန်ဒီရကငွေညှစ်တဲ့တောက်ခံတယ်ပြီးလို့ရှိရင်တော့ရိတ်ခါတွေကိုနော်တောင်းတယ်ဆိုပြီးမှအခုလူမှုကွန်ရက်ပေါ်မှာပြန်နေတယ်တက်နေကြတဲ့ခါကျတော့အခု MND ကိုအဲ့လိုမျိုးနာမည်ဖြတ်နေတယ်။နော်မန္တလေးတို့တောင်ကြီးတို့မူဆေတို့စသည်ဖြင့်ဒီနေရာတွေမှာ MND ရဲ့နာမည်နဲ့နော်အဲ့လိုမျိုးပက်ဆန်တွေကောက်နေတယ်ပြီးလို့ရှိရင်တော့စာနယ်ရိခါတွေရိခါတွေကိုတောင်းနေတယ်ဆိုတဲ့ဟာကိုတွေ့ရတယ်ဆိုတော့ MND ကနေပြီးတော့အဲ့ဒါကိုဖြည့်ရှင်းချက်တွေထုတ်တယ်။ထုတ်တဲ့ခါကျတော့ဘယ်လိုထုတ်လဲဆိုလို့ရှိရင်မန္တလေးတောင်ကြီးမူဆေအဲ့ဒီနေရာမှာငွေညစ်တောင်းတဲ့လူကိုအတိအကျသူတို့ဖော်ထုတ်မယ်ပေါ်ထုတ်ပြီးတော့ပြင်းပြင်းထန်ထန်အေးအေးယူမဲ့ဆိုပြီးမှဒီနေ့ MND ကထုတ်ပြတာကိုတွေ့ရမှာဖြစ်တယ်။ဆိုတော့မန္တလေးတို့တောင်ကြီးတို့မူဆေတို့မှာသူတို့လုံးဝကောက်ခံမှုမရှိပါဘူးဆိုတဲ့ဟာကိုသူတို့ထုတ်ပြတဲ့တကယ်တမ်းကောက်ခံတဲ့လူရှိလို့ရှိရင်တန်ကြားနိုင်တယ်ဆိုတဲ့ဟာကိုလေသူတို့ထုတ်ပြတာကိုတွေ့ရမှာဖြစ်တယ်။နောက်တစ်ခုကဒီနေ့အတွက်သတင်းထုတ်လို့ပြောလို့ရတယ်။အဲ့ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ပိုးရဟန်းမင်းကြီး Francis နော်ခရစ်ယာန်ရဲ့ဘာသာရေးမှာဆိုလို့ရှိရင်တကယ်နော်အကြီးဆုံးလို့ပြောလို့ရတယ်ကဘာကိုတကယ်လှည့်ပတ်ပြီးတော့သွားတယ်သူ့နိုင်ငံနဲ့သူနေတယ်သူကလည်းဘီရင်တပါးပဲနော်အဲ့ဒီနိုင်ငံမှာဆိုလို့ရှိရင်သူဘီရင်တပါးပဲတိချလွတ်လပ်တဲ့တိုင်းဒေသကြီးရှိတယ်အဲ့ဒါကဗက်တီကန်နော်ရောမမှာနော်အဲ့ဒီဗက်တီကန်နန်းတော်ဟာဆိုလို့ရှိရင်တကယ်သူတို့အစိုးရပုံစံနဲ့နေတာနော်သူကတော့အခုပုတ်ရမင်းကြီးဆိုတာတကယ်အဲ့ဒီနေရာမှာသူကဘိုးပဲနော်အစိုးရအခုလုံးကိုထိန်းချုပ်ထားတယ်ထိုင်းနိုင်ငံတို့လို့ပါတို့လို့ပေါ့ထိုင်းနိုင်ငံမှာဆိုလို့ရှိရင်ဘီရင်စနစ်ရှိတယ်ဘီရင်စနစ်ကဒီဘီရင်ဟာဆိုလို့ရှိရင်ထိုင်းနိုင်ငံရဲ့အကြီးကဲအကြီးဆုံးဖြစ်တယ်ပြီးမှအောက်ကဝန်ကြီးချုပ်တို့ပါတို့ပဲအဲ့လိုလာတယ်ဆိုတော့အခုဒီရောမနိုင်ငံမှာရှိတဲ့အဲ့ဒီဗက်တီကန်ဟာဆိုလို့ရှိရင်နော်အဲ့ဒီဗက်တီကန်စီးတီးယားဆိုလို့ရှိရင်လွတ်လပ်တည်ချတဲ့နိုင်ငံဖြစ်တယ်နော်အဲ့ဒါကသူကဆရာကြီးပဲအဲ့ဒီမှာဘိုးပဲဆိုတော့ပြည်ရမှာဆိုလို့ရှိရင်နော်အကြီးကြီးနော်သူကဆိုလို့ရှိရင်ဩဇာအာဏာကြီးမားတဲ့နိုင်ငံတကာမှာသွားလို့ရှိရင်တကယ်အစိုးရလိုပဲသွားတယ်သူတို့သွားလို့ရှိရင်တကက်ကြီးကားတွေနဲ့သွားတာနော်တကက်အဝိုင်းရင်ပြီးတော့သူတို့အဆောင်အကျန်းနဲ့တကက်လုံချုံကြီးအပြစ်ယူထားတာတကက်ဘာသာရေးခေါင်းဆောင်တွေသွားတဲ့ထက်မှာအဲ့လိုမျိုးနော်ဒီပုတ်ရဟန်းမင်းကြီးလို့တကက်လုံချုံကြီးအပြစ်ဝါနဲ့သွားတဲ့နော်ဘာသာရေးခေါင်းဆောင်တွေမရှိဘူးခရစ်ယာန်မှာရှိတယ်နော်အဲ့ဒီခရစ်ယာန်မှာတခါ Roman Catholic လို့ခေါ်တယ်သူတို့က RC ပေါ့ Roman Catholic အဲ့ဒါကြောင့်ယောမဆိုတော့ညာယောမလို့ခုနကပြောတာနော်ယောမမှာရှိတဲ့နော်အခု Vatican နော် Vatican နန်းတော် Vatican နန်းတော်ကဆိုလို့ရှိရင်ကက်တီချလွတ်လပ်တဲ့နိုင်ငံတစ်ခုဖြစ်တယ်ဆိုတော့အဲ့ဒီမှာအရင်တော့ကဒေါအောင်ဆန်းစုကြည်နဲ့သူ့ရဲ့သားကင်းနော်သူတို့နှစ်ယောက်အဲ့ဒီမှာသွားတွေ့တယ်သွားတွေ့တဲ့ခါကျတော့အဲ့ဒီအချိန်ခါတော့ကသားမီးနှစ်ယောက်ကိုသူကပြောတယ်တဲ့နော်တကယ်တမ်းတော့အီတလီနိုင်ငံရောမမှာအနေ Vatican နိုင်ငံ Vatican နန်းတော်ဆိုတာရှိတယ်နော်ဆိုတော့အဲ့ဒီမှာသွားတွေ့တော့ကလုံခွင့်ကိုသူတို့တောင်းမယ်ဆိုလို့ရှိရင်သူတို့ပေးမယ်ဆိုပြီးမှအဲ့ဒီအခါတော့ကလည်းပြောခဲ့ပူတယ်တဲ့ဆိုတော့အခုလေသူတို့ထပ်ပြီးတော့ပြောတယ်ဒေါအောင်ဆန်းစုကြည်ကိုနော်ဒေါအောင်ဆန်းစုကြည်ကိုလှုပ်ပေးပါသူတောင်းဆိုတယ်ပြီးလို့ရှိရင်နော်သူခေလုံခွင့်တောင်းမယ်ဆိုလို့ရှိရင်ခုနကဗက်တီကန်မှာနော်ဗက်တီကန်မှာလက်ခံမယ်နော်ခေလုံခွင့်ကိုပေးမယ်တကယ်တမ်းတောင်းမယ်ဆိုရင်တောင်းမယ်ဆိုရင်သူပေးမယ်ဆိုပြီးမှထုတ်ပြန်လာတာဖြစ်တယ်ဒါလည်းတည်င်းထူးပဲနော်လူကောင်းကိုနှက်ကောင်းမှတယ်ဆိုတာဒါပဲနော်လူကောင်းတွေကဘယ်နိုင်ငံမှာပဲဖြစ်ဖြစ်နေနေသူတို့ကရတယ်ဘာပဲဆိုတော့အဲ့ဒီကလူတွေကလက်ခံတယ်အတိမတ်ပြုတယ်လူကောင်းတယောက်အနေနဲ့အတိမတ်ပြုတယ်ဆိုတော့အဲ့ဒီဗက်တီကန်မှာတကယ်တမ်းခေလုံခွင့်ကိုဒေါအောင်ဆန်းစုကြည်ကတောင်းမယ်ဆိုလို့ရှိရင်အေးမယ်လက်ခံမယ်ဆိုပြီးမှဒီနေ့ထုတ်ပေါ်လိုက်တဲ့တည်င်းဟာဆိုလို့ရှိရင်ခေါင်းစည်းတည်င်းအနေနဲ့ကျွန်တော်တို့ထွက်လာတာကိုတွေ့ရမှာဖြစ်တယ်။နောက်ခုက IIMM ဆိုတဲ့ကုလသမဂ္ဂစုံစမ်းစစ်ဆေးရေးအဖွဲ့เนาะအဲ့ဒါကမြန်မာနိုင်ငံမှာရှိတဲ့အချက်အလက်တွေတခြားနိုင်ငံမှာရှိတဲ့အချက်အလက်တွေကိုသူတို့ကလွတ်လပ်တီးခြားတဲ့เนาะသူတို့က
အဖွဲ့စည်းတစ်ခုဖြစ်တယ်ကုလသမဂ္ဂကအဖွဲ့အစည်းစုံစမ်းစစ်ဆေးရဲ့အဖွဲ့အဲ့ဒါကနော်ဒီမအလာကိုတတိပေးလိုက်တယ်ပြင်းပြင်းထန်ထန်တတိပေးတယ်နော်အခုမကြာခင်တော့ငါတို့ပြောထားတဲ့နော်တည်တဲ့ချမှတ်မဲ့လူငယ် နော်လူငယ်9ယောက်ကိုလူတီရှင်ကြပြီသူလူထုကြမှာသူတို့ကအမှုကိုဆစ်ဆစ်ချင်းနဲ့ရှိတဲ့အခါကျတော့ဘာသူမှမသိဘူးသူတို့လုပ်တဲ့ဟာနော်အကောင်လုံးတစ်ဖက်ဆက်နေတဲ့တကောက်ပိတ်ပြီးတော့အဲ့ဒီတရားဆုံးဖြတ်တဲ့ဆုံးဖြတ်ပြီးတော့သူတို့ကိုတည်တယ်ချမှတ်တယ်နော်တည်တယ်ချမှတ်ပြီးတော့သူတို့ကိုကြိုးတံပေးတယ်အဲ့လိုမျိုးအခြေအနေမျိုးကိုတွေ့ရတယ်အရင်တော့ကဂျင်မီတို့ကိုတတ်တယ်လို့
ဒါပေမဲ့ဒီတည်င်းကဆက်သွားနေလို့မယ်မအလာကိုဒီအိုင်အိုင်အမ်ကအကြီးကြီးကုလသမဂ္ဂဆိုစဉ်စစ်စစ်ရဲ့အကြီးကြီးကနေပြီးတော့ပြောလိုက်တာဖြစ်တယ်ဒါတကိတ်နိုင်ငံတကာရဲ့ရာဇဝတ်မြောက်တယ်ဆိုတဲ့ဟာကိုမအလာကိုပြင်းပြင်းထန်ထန်တတိပေးတော့ကိုကျွန်တော်တို့ဆက်ပြီးတော့တွေ့ရမှာဖြစ်တယ်နောက်တစ်ခုကမြန်မာနိုင်ငံကိုမအလာကနော်ဂျက်ဒီယံပြင်းနေတဲ့၃ပြီးတော့ဟုံးမှာအခုအမ်
ဒီနိုင်ငံတွေကအခုနကဒီလေးနိုင်ငံ Rồi siêu lâu đấy, ở đây cái India bà đấy, Japan bà đấy, Osi bà đấy, USA bà đấy, nó đi này ngay lên này ngay, bao nhiêu đó rồi siêu lâu đấy, khác chả rồi, ở đây mà lên này ngay, công song người cả, phụ trợ bây giờ tốt như này đấy, ở đây cái này tất cả sinh viên giáo gì à, công này, tất cả nó bốc phét đấy, đi tất cả nó các mà solution, thấy gì cả bà này, tất cả nó bốc phét đấy, ở đây cái bà này solution nó, nhà mình này mà, không mà ở đây cái liên viên này, tất cả tài này là solution, chắc tài liên viên này, tài này là cái đấy khác chả rồi, liên viên siêu nó, long giá siêu lên này rồi, trong tiền bao nhiêu long am long cha nè so bi ma a di le nai ngai nga ni bi do pu twe bi do thu pya da go twe ya ma phit de so ro di tadin le ta ke tadin thu no a da ga ma ala ye lien bian si de jet tai lien bian thu ta phya jet tai lien bian si go mo yong phou le na dwe ma tin po phou nai nga a ti ti go di nai ngan le nai ngan ga ni bi do thu pyan bi do chin ya lai da phit de so ro da a yi chi de no a yi chi de lien bian si ma ya lo shi ye ma ala ma che nai naw bu ma ala ma che nai naw bu so lo shi ye ma ala ni chin nya chin no tu a thwet pi ya lar me a a di russia ko thwet pi mla tu ya paw phosi thwet pi mla ma pi lo shi ye myanmar nai ngan ma do long wa ni lo mya bu ni lo shi ye no tu le ka ma law ma be no tu a le tu si den mo tu tu wa ma be so lo tu aku kho lo me nai ngan ga do chanaw do tiyou phit nai le chanaw do russia phit nai le russia po bi lo phit nai chin mya de a di nai ngan dwe ga ni bi lo tu ko lak khan ma phit de so le kha cha do aku ga lien bian si no ja tai lien bian si ko di le nai ngan ga ni bi do ပိတ် ပြင် လိုက် ပြီ ဆို တဲ့ ဟာ ကို ဒီ နေ့ တတိယ မီဒီယာ တွေ မှာ တွေ့ ရ မှာ ဖြစ် တယ် နောက် တစ်ခု က မြန်မာ နိုင်ငံ မှာ ဆို လို့ ရှိ ရေ ပေး တင် ပြည်သူ တွေ က ဆို လို့ ရှိ အကြီး အကျယ် เนาะ အဲ့ဒီ မှာ သမ်း နဲ့ ခြေ ပြီး တော့ လူ တွေ က ရေ ပေး တင် နေ တယ် အဲ့ဒီ မှာ เนาะ တေ ဆုံး တဲ့ လူ တွေ က 419 ဦး သေး နေ တယ် เนาะ သေး နေ တယ် အဲ့ဒီ မှာ ပျောက် ဆုံး တဲ့ လူ က 89 ယောက် ပျောက် ဆုံး နေ တယ် เนาะ တသန်း ခွေ အထိ เนาะ လူ တသန်း ခွေ အထိ တကယ် ရေ ပေး မှာ ဒုက္ခ ရောက် နေ တယ် ဆို တဲ့ ဟာ တွေ့ ရ တယ် ဆို တော့ အဲ့ဒါ ကို နေ ပြီး တော့ ဒီ နေ့ ထုတ် ပြန် တယ် အရင် တော့ က ယာ ကနန်း ပဲ ယာ ကနန်း မှာ တစ် ခါ မှ နေ့ နဲ့ ယာ ကနန်း မှာ 100 200 လောက် ပဲ အခု က 419 ယောက် ရှိ ပြီ เนาะ ပို့ ပြီး တော့ မြောင်း မယ် ဒါ တော့ မှ သူ ထိန်း ချုပ် လို့ ရ တဲ့ နေ့ တွေ မှာ ပဲ ရှိ သေး တယ် ထိန်း ချုပ် မ ရ တဲ့ နေ့ တွေ မှာ ဆို လို့ ရှိရင် သူ လုံးဝ ထုတ် ပြန် လို့ မရ သေး ဘူး ဆို တဲ့ ခါ ကျ တော့ အများ ကြီး ထောင်နေ ချင် လို့ သေးတာ ဖြစ် တယ် အခု ဇင်း က နေ့ တက် လာ တယ် เนาะ အဲ့ ဒါ က ဘယ် သူ ထုတ် တာ လဲ ဆို လို့ ရှိ ရင် เนาะ ကျွန်တော် တို့ စိုးဝင် အဲ့ ဒါ က ဒု ဥက္ခ เนาะ ဘုံ ချုပ် မှု ကြီး စိုးဝင် เนาะ စိုးဝင် က နေ ပြီး တော့ ဒီ ပြင်းလဲ ထူ ထောင် ရေး ကေစင် ရေး အဲ့ဒီ စေတနာ ရှင် တွေ ရဲ့ အလုံးဝေး တွေ ပေးပို့ တဲ့ အစီအစဉ် မှာ အဲ့ဒီ ပွဲ မှာ ဆို လို့ ရှိရင် เนาะ ဒု ဥက္ခ စိုးဝင် က လက်ဖက် 6 ကနေ ပြီး တော့ ပြော လိုက် တယ် ဆို တဲ့ ဟာ ကို ကျွန်တော် တို့ တတိယ မီဒီယာ တွေ မှာ တွေ့ ရ မှာ ဖြစ် တယ် နောက် တစ်ခုက ရခိုင် ပြည်နယ် ပုံနာ ဂျုံ မှာ ဆို လို့ ရှိရင် စစ် ဆောင် စခန်း ရှိ တယ် အဲ့ဒီ စစ် ဆောင် စခန်း ထက် က မြို့သား 2 ဦး က နေ ပြီး တော့ စိတ် တက် ကြ တယ် စိတ် ဖိစီး မှု တွေ ဖြစ် တယ် ဖြစ် တဲ့ ခါ ကျ တော့ ဟော ကလတ္တန် မြစ် မှာ ဘွား ပြီး တော့ ခုံ ချား ပြီး တော့ သေး တယ် ဆို တဲ့ ဟာ လေး ဒီ နေ့ တတိယ မီဒီယာ မှာ တွေ့ ရ တယ် ဆို တော့ မြန်မာ နိုင်ငံ မှာ က စိတ် ဖိစီး မှု တွေ တကယ် ရှိ မှာ ပဲ ရည်ကြည် တာ တစ် မျိုး စေပေ စစ် တာ က တစ် မျိုး ပြေးသွားလာ ရ တယ် เนาะ အကူညီတွေ လည်း မရ စသည် ဖြင့် เนาะ ဒီ ဟာ တွေ က ဒီ ကုန်စည် နှုံး တွေ က အစမတန် မြင့် ဆို တော့ မြန်မာ နိုင်ငံ မှာ ဆို လို့ ရှိ ရင် တကက် ကကြီး တွေ ဆိုက် နေ တယ် အကြီး ကြီး เนาะ ရေ ဘေး လေ ဘေး အခုနာက စေ ဘေး เนาะ အဲ့ လို မျိုး ဘေး တန် တွေ အများ ကြီး ဂျုံ နေ ရ တယ် ဆို တော့ လူ တွေ က စိတ် ဖိစီး မှု နဲ့ အများ ကြီး ဖြစ် တဲ့ ခါ ကျ တော့ အခု ပုံနာ ဂျုံ က စစ် ဆောင် 2 ဦး က နေ ပြီး တော့ ကလတ္တန် မြင့် ကို ခုံ ချ လိုက် တယ် ခုံ ချ ပြီး မှ ကိုကို အဆုံး စီ ရင် တယ် ဆို တဲ့ ဟာ ကို ဒီ နေ့ တတိယ မီဒီယာ နေ မှာ တွေ့ ရ မှာ ဖြစ် တယ် နောက် တစ် ခု က ဂရမ်နီ ပြည်နယ် မှာ လိုက်ကော မြို့ မှာ ဆို လို့ ရှိ ရင် တော့ ရေ တွေ ကြီး ကြီး တက် နေ တယ် အဲ့ ဒီ အနီးနား ရွာ တွေ ဆို လို့ ရှိ ရင် လည်း အားလုံး မြုပ် နေ တယ် အဲ့ ဒါ က ဘာ ကြောင့် မြုပ် လဲ ဆို လို့ ရှိ ရင် တော့ ကျွန်တော် တို့ လိုက်ကော မှာ ဆို လို့ ရှိ ရင် မိုးပြေး ရေ ကတာ ရှိ တယ်
เนาะไอ้ดิเยกาตากะนี่ปิ๊ดแล้วยีดิผอกชะไล่ได้ขาจ่อไอ้ดิมายีดิว่าสโลชั่นเนาะบลูช่องเนาะบลูช่องอ่ะสโลชั่นคือไรกอมิ้วเยอะเหลวเพ็ดตัวล่ะเนาะเพ็ดตัวล่ะสรอกไอ้ดิบลูช่องยีดิว่าสโลชั่นเนี่ยแต่ละเนี่ยแต่ละปิ๊ดแล้วยัวเรมิ้วเรเองเรสโลชั่นมิ้วนี่แหละสรอกเกเซยีดิมันยอกจาบูสุดะหาวุเลยทีนี้ตุยอะไรสรอกสากะสากะตอดอลุกชินีน่ะอะดาเนาะยีก็ผอกชะโลชั่นตุรกะลงอะทีมเปวู อันนี้มันเป็นเพราะชาติการจัดระเบียบที่ลุกทุเรศโกโลอันนี้มันต้องขยับจัดเลยสำหรับมาสำหรับอันนี้ครับเพราะชาติการมาสติปีมาสติปีมาอันนี้มาชีเดอันนี้ชีเดลุเรศก็ต้องช่วยพี่ว่าไหมช่วยพี่บีมาจนเราลูกอันนี้ยีเดอก็เพราะชาติมาพี่เดอคู่อ่ะเราไม่มาบุตรมีอะไรเอ็ดพี่เนี่ยเด็กชิงก็เพราะชาติแล้วเนาะเพราะชาติการจัดระอันนี้มาลุเรียเตี๋ยวเนี่ยมีอะไรสิเนาะตุลูกอ่ะดีตัวบัวเบ็ดอะไรก็อันนี้มันเล่นเน็ตเว้ยต้องพิวดาวก็เรียมาพี่เดออันน
အဲ့လိုမျိုးပုံစံမျိုးနဲ့သူကအကွက်တွေကအဲ့လိုမျိုးမဟုတ်မဟုတ်အကွက်တွေပဲယူတယ်နော်တကယ်ကောင်းတဲ့အကွက်တွေမျိုးသူကမကောင်းတဲ့အကွက်တွေပဲယူတာကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကရန်ကုန်မှာဆိုလို့ရှိရင်လည်းရေတွေမြုပ်နေတယ်တဲ့အခုနော်မိုးအဲ့ဒီမှာဆိုလို့ရှိရင်မိုးရိပ်နော်မိုးရိပ်ချောင်းမှာဆိုလို့ရှိရင်အဲ့ဒီရေတွေတော်တော်မြင့်တက်နေတယ်နောက်တစ်ခုကအင်းလေးနော်အင်းလေးမှာ